ချွတ်ချွတ်ချေဒီနာကကြီးပဲရောက်သွားဟဲ့ချွတ်ချွတ်ချေဒီနာကကြီးကိုနင်ဘယ်နာသွားဥထားပြန်ပြီတော့ကကြီးအေးအာကြီးရအာမေဒီမှာအဲကကြီးကဘယ်လိုဖြစ်ပြီအိပ်ပဲရောက်နေတာလေနင်တို့လေအဲ့ဒါနေငါမကြိုက်တာစိတ်မရှိကမ်းမရှိနဲ့ဟဲ့ပစ္စည်းကိုကိုင်းနေတယ်လို့ကိုင်းနေပြီးရင်ထားခြင်းနဲ့နေမှာပြစ်ပြီးထားတယ်တကယ်ပဲရောက်လေရမှာဥဥချင်းနဲ့ဘဲမရတဲ့အတိုင်းပဲနင်တို့ကလူပဲဟဲ
ကျူပြီးရင်ပြန်ထားမှာပေါ့ဤဈေးဝယ်သူတွေတရဆက်ရောက်လာလို့ပြန်မထားမိသေးတာပါမေရဲ့ပြီးသွားလို့ရှိရင်တော့နေရာတကျထားမှာပေါ့လို့အမေကလည်းမစုပါနဲ့တော့ကြည့်ပြောလိုက်ရင်မျက်နှာငယ်လေးနဲ့မသိရင်ငါကပဲလူစုံမကြီးကြာနေတာပဲညီတို့လေးပြောကုန်မပြောချင်ဘူးသိလားတကယ်ပါပဲအေးဟဲ့ငါ့ကိုလေထွားမအောင်ဆိုင်ရအေးလက်ဖက်ရတစ်ခွက်နဲ့အကြခွက်သွားဝယ်ပေးစမ်းဟုတ်ဟဲ့ချိုချိုချေချမ်းနင်ပစမပါမနေဘာနဲ့သွားမှာလဲဟမ်မေးရွာလို့ဟာအမေကတောက်လျှောက်ပဲစုံနေတော့တာပဲជីជីជីဟိုမျက်နာကဒီကောင်မလေးတော့လေကိုကြီးတော်မှာထုံးစံအတိုင်းအမေရဲ့လက်ဖေးတစ်ခွက်နဲ့အီကြာကိုတခြား။ဟိုအေး။ညာ။ဟို။အာလီရှာအေး။ဟေး။အဝိုင်းတော့လက်ဖေးတစ်ခွက်ရှာပြီလား။ဟုတ်ကဲ့ဆရာ။ကြည့်ရတာချိုချစ်တို့အမေပြန်ရောက်နေပြီလေတူတယ်။ရောက်နေပြီ။မနက်ကလေးကပြန်ရောက်တာ။ရောက်ကလေးကစူလိုက်ပူလိုက်တာ။အခုချိန်လေးကိုစူလို့ကိုမပြီးနိုင်တော့ဘူး။နေဖေးရတော့ဆက်ပါပဲဟာ။ဒီဘောင်း။ဟိုဘောင်းဆမ်းမောင်းတယ်လေခဏခဏကြီးကြတယ်ဆို။မလေး။အဲ့ဒါတော့မပြောချင်တော့ကိုကြီးထွားမှာပြီသူတို့နှစ်ယောက်ကြားထဲမှာချိုတအားစိတ်ညစ်တာပဲသိလားနှစ်ယောက်ကလေမျက်နှာချင်းဆိုင်လို့မရဘူးဆိုင်လိုက်တာနဲ့တယောက်ကိုတယောက်စောင်းမြောင်းနေတော့တာပဲတကယ်ပဲဟုတ်တယ်ဟုတ်တယ်ဒါမဲ့အဲ့လိုရန်ဖြစ်လိုက်တိုင်းလေကိုစမ်းမေယောင်ကတော့အမြဲတမ်းသူ့ဘက်ကနေတီးခံပေးတယ်ချိုကလည်းအဲ့ဒါကြောင့်မသူ့ကိုကျေးဇူးတင်နေရတာโอ้เมียเจ้าเนี่ยตีแต่ไอ้นี่ตัวหลูเดียวก็ม้งบีဆိုလို့ရှိရင်အဲ့လူဘလောက်ပဲကောင်းတာလုံးလုံးတခါမှအကောင်းမမြင်ဘူးအသက်လွတ်မုန်းနေတာဟုတ်တယ်ဟုတ်တယ်ဟာဟုတ်တယ်ဟုတ်တယ်ကျွန်တော်အခုတော့အကောင်းမြင်နေတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဟိုင်းမယ်လေးကျွန်တော်ကလည်းခါလီအဲ့လိုတစွတ်တော့လုပ်တတ်တဲ့အကျင့်ကိုရှိတာကြာကျွန်တော်ရှိမှအဲ့လိုမကောင်းတာလုပ်တာမြင်ရင်ကျွန်တော်တီးဖို့မခံတတ်တာအားကြောင့်လည်းကြီးရောနဲ့ကျွန်တော်လည်းခါနာကတော့ဥစားဖြစ်တာထင်ပါတယ်။သောနာကလည်းချို့ဆူနဲ့ကြားသားပဲ။ကြောက်တဲ့ရဆူကတော့တမျိုးကြီးတမျိုးပဲ။ကျွန်တော်ထင်လေကြီးတော်ပါဇက်မှာလေရင်မျိုးတင်နိုင်တယ်အဲ့ရင်မျိုးဆူသွားတော့ပြတ်တယ်လား။ဟဲ့ကြီးစိုက်ကြီးစိုက်။အမေကွယ်ရမှာအမေမကောင်းကြောင်းပြောနေလိုက်တယ်မယ်ရစီအောင်မရှိဘူးနော်။အဲ့လိုဖြစ်သွားလား။ကျွန်တော်ကအဲ့လိုမဆူလို့ပါ။အမေနဲ့ပြန်နိုင်လိုက်ရမလား။ဟာအချို့အဲ့လိုလုံးနေလေ။ဟိုချို့အမေနဲ့ကျွန်တော်နဲ့ရန်ဖြစ်ရင်ကျွန်တော်ပင်ပန်းလုံးဝကြီးလို့ပါဗျာနော်။ပြီးတော့အခုကဂျီရိုမကောင်းကြတော့ပြောရမှာမဟုတ်ဘူးလေဂျီရိုကလေကျို့နိုင်တဲ့စီနေလောက်တော့ကျွန်တော်တီးမခံနိုင်တော့ကျွန်တော်ပြောတာတက်လားသမီးရညာနေသားမအောင်မင်းကချိုချိုရှိအတွက်ဘာဖြစ်လို့မခံပြနိုင်ဖြစ်နေရအဲ့ဒါတော့အဲ့ဒါချိုတိပါတယ်ဟမ်ချိုကဘာလို့တိရမှာလဲလို့ကိုစမ်းမရပါလဲကိုကြီးထားမှာဟိုလက်ဖက်မှာထားအကြနေပြီလေမရသေးဘူးလားလို့အေးရောင်းဟေးရောင်းမယ်ဟိုဟေးရောင်းဟောလာလာဦးစားလေးချိုချစ်တော့အကြဝေးချောင်းကြီးပဲလားဟုတ်ကဲ့မြင်မြဲလို့မြင်မြဲလို့တို့ကြအမေရဲ့စူစီယာအပြစ်တစ်ခုထပ်ပြီးတော့တိုးအောင်မယ်အေးလာဒီကိဟောငါကြားတာကွာဖြစ်ကဲရောရောရောနေနေကြရောမအမ်းနဲ့တော့နောက်နေမှာပဲယူပါဟုတ်ကဲ့
ယောက်ဒုက္ခအေးမင်းပြောထားတဲ့ကိစ္စကိုအမြန်ဆုံးအကောင့်ထဲဖော်လိုက်တော့ငါဒီကောင်ဒီထက်ပို့ပြီးတော့တင်းကြီးမခံနိုင်တော့ Okay I'm so angryအဖေကျုပ်ကိုမြန်မြန်ပေးဗျာကျုပ်မှာအချိန်မရှိဘူးဗျာတားရေအဖေမှာအဲ့လိုပတ်ဆက်မရှိပါဘူးကွာဟိုကျန်နေတဲ့သူကတားကိုလေအဖေမဘူး9000ပေးခဲ့တယ်လေဟာအဖေကလည်းအဲ့9000နဲ့စကားနဲ့လာထည့်ပြောနေ9000ဆိုတရားထည့်သုံးလို့ကုန်တယ်ဗျာအဲ့ဒါအဖေသိရလားဟိုအဖေလေဟိုတားကိုလေရှာကြံပေးပါမယ်အဖေမှာအဲ့လိုကောင်းတဲ့ဝင်ဝင်မရှိဘူးလေကွာတားရပတ်ဆက်ပေးရင်လေမဘူးလေးကိုကြမ်းဖန်ချွေထားပြီးတော့သုံးပါလားတားရဟာအဖေကလည်းဗျာဘာလေးလာပြောနေတာလဲကျုပ်တောင်းတော့ပေးရင်ပေးနော်မပေးလို့ရှိရင်အိမ်မှာရှိတာကျုပ်အောင်ရောင်းသားပြန်ပါလားအာမလုပ်ပါနဲ့တားရင်မလုပ်ပါနဲ့အဖေကိုလေအချိန်လေးနှိမ့်ရလောက်တော့ပေးနော်ငါသားလေးလူချင်းနဲ့ပတ်ဆံကိုကြမ်းဖန်ပြီးရှာပေးမယ်နော်မရဘူးဗျာကျုပ်အရင်လူနေတာဗျကျုပ်9000ပေးရင်ပေးနော်မပေးလို့ရှိရင်အကုန်ရောင်းသားပြန်ပါနော်တားရင်အဖေတောင်းပါမှာလေဟိုငါသားလေးကိုလေအဖေနှစ်ရက်အဖေကိုအချိန်ပေးအဖေငါသားလေးလူနဲ့ပတ်ဆံရအောင်ရှာပေးမယ်အခုအဖေစုထားတဲ့ပတ်ဆံလေးယူသွားနော်အဖေစုထားတဲ့ပတ်ဆံလေးခိုင်းပါအဖေစုထားတဲ့ပတ်စံလေးရှိတယ်။ရော့တာလေး900နော်အဲ့ဒါယူသွားနော်တာနော်။အဖေဟေးနေ့ရက်ပဲဆောက်မှာနော်မဟုတ်လို့ရှိရင်အကုန်ရောင်းစားပြင်မှာနော်။အေးပါဗျာ။အော်အဲ့ဒါရောက်နေတာကိုဆရာထင်းရဲ့ဟုတ်အဲ့ဒါမဟုတ်ဘူးအဲ့ဒါကျွန်တော်သား။ဒါဆရာထင်းသား။အေးဆရာထင်းနဲ့လည်းမတူဘူးနော်။ဒါလေးနာမည်ကဘယ်လိုခေါ်တော့။အဖေကျုပ်သွားတော့မနော်။ကျုပ်ပြောထားမမေးနဲ့နော်။အေးပါဗျာ။အေးပါ။ဟုတ်သူကလေဟိုကျမ်းမာကြီးတိတ်မကောင်းတော့လေမလန်းဦးဖြစ်နေတာဟေးစတန်နာမည်ကမောင်ထိန်ဝင်းနဲ့ဟုတ်လားဆရာထဲအဲ့ဒါကြောင့်ထင်နေနော်ဟိုသူကြည့်ရတာလေတိတ်ပြီးမလန်းဆန်းအောင်နော်တခုခုဖြစ်နေတယ်လို့ပဲဆရာထင်ရဲ့ဟောဟိုဘာခိစားရှိလို့လဲယင်ပွဲပွဲလာပြီးတာလားဟောပွဲပြီးမှမဟုတ်ပါဘူးဆရာထင်ရဲ့ဟောဒီမိနစ်ပဲလေကျမဖះဖူးကပြန်ရောက်လာတာအဲ့ဒါကြောင့်ဆရာထင်အတွက်ဒီမှာလက်ဆောင်လေးလာပို့တာဟုတ်ပါပြီညာကျေးဇူးတင်ပါဟုတ်ကဲ့ပါဟွန်းဒါနဲ့လေဒေါ်စင်ချစ်ပွဲလာမပြီးတာတော်တော်ကြာပြီဆိုပြီးအထက်ကပုပ်ကူတွေကပြောတယ်ဗျာသာသနာပွဲပေးဖို့ပြောတာနော်ကန်စားတာညံ့ပါဆိုလို့တဲ့ဟုတ်လားထင်ပါတယ်ဒီရဲ့ပိုင်းလေကျမစိတ်ထဲမှာလေးနေတာဆရာထင်ရဲ့အမလီခီးသာသွားနေရတယ်လေစိတ်ထဲမှာမဖြောင်းဘူးအမလီထင်းတဲ့အတိုင်းပဲထင်းတဲ့အတိုင်းပဲအိမ်လဲပြန်ရအောင်လေကိုရာဇာနဲ့သမီးနှစ်ယောက်ကလေအမလီဖြစ်ချင်းတဲ့လူကိုဖြစ်နေကြတာတခູ່မှာကိုစိတ်တိုင်းမကြပါဘူးအမလီကျမရှိမှသာလေသူတို့ကကျမကိုကြောက်ချင်အောင်စောင့်နေကြတာကျမနောက်ွယ်လဲရောက်ကုန်လေအမလီဖြစ်ချင်းတဲ့လူကိုဖြစ်နေတာဖြစ်ချင်းတဲ့လူဖြစ်နေတာပါဆရာထင်ရဲ့အဲ့ဒါကြီးကအညံပိုင်းကန်ဆုံးနေတယ်အဲ့တော့အထက်ကပုံကိုယ်ကြီးကသိတယ်။ဒါကြောင့်မို့လို့ဒေါ်စိန်ချစ်ကိုပွဲပေးပါလို့ပြောလိုက်အောင်လို့အထက်ပုံကိုယ်ကြီးကကျုပ်ကိုမှားတယ်ဗျာ။အဲ့ဒါမလို့ကကျုပ်ကပြောတာ။ဒီမှာကန်ညံ့တာတွေအားလုံးကတော်ပွဲနဲ့တိုက်ထုတ်လိုက်ရင်ပျောက်သွားမှာ။ဟုတ်ကဲ့ပါဆရာထင်တယ်။ကျေးဇူးတင်ပါတယ်။အဲ့ဒါဆိုရင်လေကျမကိုလေဟိုသာသနာပွဲလေးထိုးပေးပါအောင်နော်။ကျမမှာရှိနေတဲ့အညံ့အဆိုးလေးတွေကိုလေဟိုပျောက်ခင်းအောင်ကုညီပေးပါအောင်ဆိုတယ်နော်။စိတ်ချစိတ်ချ။ဒေါ်စိန်ချစ်မှာရှိတဲ့အညံ့တွေအားလုံးကောင်းတော့အောင်ကတော့ဘွဲနေမယ်ဆရာချစ်ပါခொနေသားသမီးကိုကဲတာယုံနေမလားဟုတ်ကဲ့ပါလာဒီမှာထိုင်စကားပြောအောင်ဗျာလာဗျာလာဗျာလာ